တ ेंज င်းရဲ့အလုံးပဲ့မင်္ဂလာပါနိမတ်စ်အန်နိဘဲကညチュစုလိုက်ပါတယ်ကျွန်တော်တည်းနဲ့ဆက်ပေးမယ့်အန်နိဘဲကတော့ဒီမိုစလီယာ season 3ရဲ့ episode 9ပဲဖြစ်ပါတယ် episode 9ရဲ့အစမှာတော့ဟာကာနဲဆုကဒါကိုဆက်သွင်းနေခဲ့ပြီးခါနာမိုရီကတော့တိုက်ပွဲကူကြည့်နေရင်တော့တူကီတိုကိုစိတ်မှုနေခဲ့တယ်အဲ့မှာဂျိုကိုကတက်ပင်ပေါ်တက်လိုက်ပြီးဆောက်ကလေးငါ့ကိုအထင်မသေးနဲ့လို့ပြောလိုက်တော့တူကီတိုကအထင်မသေးပါဘူးမင်းကငါ့ခေါင်းဖြတ်တာကိုခံရပြီသေတော့မှလို့ပြောလိုက်တယ်ဒီမွန်လည်းမင်းစကားပြောနေတာကငါ့ကိုအထင်သေးနေတာပဲဆယ်နဲ့တော်တတ်မရှိနိုင်တဲ့ကောင်ကများလို့ပြောရင်းနေရာပြောင်းလိုက်တယ် တိုကီတိုကမင်းရဲ့ရုံရင်တဲ့စကားပြောပုံကရှုံစရာကြီးလိဇာစရာမရှိဘူးလို့ပြန်ပြောတော့ဂျူကိုကငါလိုချွန်ပေါ်လာပပြီးအထာကျတဲ့သူကိုနားမလည်နိုင်တာဟာမင်းကစောက်ငမွဲပညာမတတ်လို့ပဲပြောရရင်အင်တာထဲကပိုဟက်လိုကောင်မျိုးပေါလို့ပြန်ပြောတယ်တိုကီတိုလည်းမင်းကအင်တာထဲမှာနေခဲ့တာလားလို့ပြန်ခနဲ့တော့ဂျူကိုကဒေါသထွက်ကမင်းရဲ့လက်တိုလေးနဲ့ဒါပောင်းရင်တောင်မှငါ့လေပင်စီကိုမယောက်နိုင်ဘူးကွာလို့ပြောတော့ဟမ်?ခုနကပဲလေပင်ကိုထိပ်ပြီးပြီလေခြေရော့လက်ရော့တူတာကမင်းပဲကိုကိုကိုပြန်ပြောနေရလားဟာဆိုပြီးပြန်ပေါက်တယ်စောက်ကလေးထာနဲ့ဒေါသလာဆွနေတယ် ဒီလောက်လေးနဲ့တော့ဂျိုးကိုကိုနိုင်ယူလို့မရဘူး။တောက်ချလိုက်မယ်ဆိုပြီးပြန်ပြောတယ်။အဲမှာတူကီတူကမင်းရဲ့အိုးကစောက်စောက်ကြီး၊ဘယ်ညာလည်းမညီဘူးလို့ပြောတော့ဂျိုးကိုလည်းဒေါသထွက်သွားကာငါ့အိုးကိုစော်ကားရဲတယ်ဟုတ်လား။မင်းတော့တေးပြီဆိုပြီးသူ့ရဲ့သွေးမိတ်ဆာဆွမ်းနဲ့စားတိုက်တယ်။တူကဆက်ပြီးငါရဲ့ငါးရိုက်ကမင်းကိုရူဘတ်ချန်တော့တဲ့အထိကိုစပစ်လိုက်လိမ့်မယ်လို့ပြောလိုက်တယ်။တူကီတူလည်းရှောင်းလိုက်ရင်းနဲ့ယူသက်စုနီးနဲ့ပြန်ခုခံခဲ့တယ်။ 気の箇所。絵馬が雷根定根の呪古れ案おにけび。バロ団叩き開いたれは。だべめけいさもしばぶ。おばい看立やれがやえついでい手があせいでねてみえん。地光定とわまべそびついねんねょんりけで。だべめときとがなおたてしゅにねん変がらいで。カスタミの呼吸3の型武器。あらじゃん呪古れ案おにび。えまときとが輪牌ね。 ဒါပေမဲ့အပန်းခံလိုက်ရတာကအေးခွန်ကြီးဖြစ်နေခဲ့ပြီးခန္ဓာကိုယ်ကတစ်ပင်ပေါ်တက်ပြေးသွားလို့တိုကီတိုလဲတစ်ပင်ပေါ်တက်ပြေးနေတာရက်လိုက်ပါတော့လူတောင်းမှန်နေခဲ့တယ်။အဲ့မှာဂျူကိုကသူ့ရဲ့ပုံတရံအမှန်ကိုပြရင်ဒီပုံကိုပြဘူးတာမင်းကတက်တရမျောက်ပဲ။ငါသာအာကုံထုတ်တိုက်ရင်အသက်ရှင်တဲ့သူကမရှိဘူး။ငါရဲ့အေးခွန်တွေကစိန်ထက်ပုံမာတယ်။ငါရဲ့ချမောလာပါတဲ့ရုပ်ရည်အောင်မှာကြာရှုံးလိုက်တော့ဆောက်ကလေးဆိုပြီးကျွားနေခဲ့တယ်။တိုကီတိုလဲပုံရောက်အောင်ပြထားတာဆိုတော့များသားပဲ။ပုံစံကလည်းမိုက်တယ်လို့ပြောပြီးနိုင်နေလို့ဂျူကိုကတခခုထပ်ပြောင်းစမ်းမဆောက်ကလေးဆိုပြီးပောက်ကွဲနေခဲ့တယ်။ဒီမိုလဲတိုကီတိုကိုရုတ်တရက်တိုက်ခိုက် တူကီတူကလည်းတပ်ပင်ပေါ်ကိုရှောင်ရင်းနဲ့သူ့ရဲ့အင်ဂျီကားနဲ့ငါးရီထွက်လာကဂျိုကိုကငါရဲ့နောက်ဖျားလက်သည်နဲ့ထိတဲ့အရာတွေကငါးရီဖြစ်သွားမှာ။နောက်ပြီးငါရဲ့အခြေခုံနေကြောင့်ဆိတ်ကြိုင်လို့ရှားလို့ရတယ်။ငါကိုကြောက်နေပြီမလားဆောက်ကလေးလို့ပြောလိုက်တယ်။တူကီတူကလည်းဘယ်တိုက်ကမဆိုမထိတ်ရင်အတိတ်မှာမရှိတော့ဘူးလို့ပြန်ပြောရင်းနဲ့သူ့ရဲ့အိတ်ကိုပြန်တွင်းနေခဲ့တယ် အမတူကိုယ်နဲ့သူကလောက်တွေတက်နေပြီးပုတ်တုံးနေခဲ့တာတတိမြေသွားပြီးပြန်တတိရလာတော့အမိန်နဲ့သူမရဲ့ကလေးတွေကပြုတ်ဆုပြီးနေခဲ့ပြီးတိုကီတိုရဲ့အကူကထေးသွားပြီးဖြစ်လို့တိုကီတိုကိုယ်တော့မသေးစေရဘူးဆိုပြီးအစွမ်းကုန်ခုတားပြီးနေခဲ့တယ်နောက်နေ့တွေမှာတော့တိုကီတိုကဒေါသထွက်နေပြီးနေပြန်မကောင်းသေးပေမဲ့လည်းအပြင်းထန်လေ့ကျင့်နေခဲ့တာအဲ့ဒါကိုကြည့်နေတဲ့အမိန်ကတော့စိတ်ပူနေခဲ့တယ်နောက်တစ်ခါမှာတော့တိုကီတိုကတစ်ပင်ပေါ်ကနေဆင်းလာပြီးတိုက်ခိုက်ဖို့လုပ်တော့ဂျိုးကောင်ကသူ့ရဲ့သွေးမိတ်ဆွေနဲ့တိုက်ခိုက်တယ် တိုက်ခိုက်နေတဲ့ဇိုးကိုက9ရက်တဘာဝကိုစမ်းစစ်နေတဲ့တိုက်ခွက်ကြောင့်9ရက်တိုက်ခိုက်ပုံကိုခံမလို့မရဘူးကွာမင်းကဘလို့ချက်ရမလဲမင်းရဲ့ခေါင်းကိုဖြတ်ပြီးငါ့ခေါင်းမှတက်ပေးလိုက်ရမလားလို့ပြောနေခြင်းနဲ့နေရပြောင်းလိုက်ကအဆုံးတက်ပြီလို့ပြောနေခဲ့တယ်တူခီတိုလည်းမြူတက်ရှူနီးကိုတုံးလိုက်ပြီးပုံရိပ်ရောက်နေတဲ့ပြန်လဲခုခံနေရတယ်တူခီတိုရဲ့ပုံရိပ်တွေကိုအစ်စ်လိုထိမီတိုက်ခိုက်နေခဲ့ပြီမဲ့အကောင်လုံးကအတုတွေဖြစ်နေလို့သောတာထွက်နေခဲ့တယ်အဲ့မှာတူခီတိုကထွက်လာပြီးခေါင်းကိုဖြတ်လိုက်တယ်

ဂျိုကိုလည်းသူကောင်းပြခံလိုက်ရမှမသိပဲဘာရည်ဖြစ်နေတာလဲဟာကောင်းကင်ကဗျံမြန်ကြီးဖြစ်နေတယ်ခိုးဆောက်ကလေးကိုတွေးပြီးမြ мян တက်ပြီးတခင်ကြီးမူဆန်စီကိုတရင်ပိုးရမယ်လို့ပြောနေရင်မြေကြီးပါခေါင်ကြသွားတော့မှကောင်းပြခံလိုက်ရမှန်းသိသွားခဲ့တယ်အဲ့တော့မှဒီမွန်လည်းဟာစောက်ကျိုးနဲ့ကလေးကိုငါရှုံးသွားပြီလားဟမဖြစ်နိုင်ဘူးလို့ပြောနေတော့တူကီໂດလည်းအဆုံးသတ်သွားပြီနော်ပြန်မွေးမလာလည်းရတယ်လို့ပြောလိုက်တော့ဒေါသတွေထွက်လာပြီးလက်ပင်ကနေလက်တွေထွက်လာခဲ့တယ်ဂျိုကိုလည်းငါကဂျွန်ဆာကောင်းတဲ့လူသားတွေထက်ပိုပြီးတန်ဖိုးရှိတဲ့တက်ရှိကွာစောက်ဆက်နိုင်တွေကိုငါရဲ့လက်နဲ့တန်ဖိုးရှိတဲ့အမှုပညာဖြစ်ပြောင်းပြစ်တာကွာလို့ပြောနေတော့ပိုင်းခံလိုက်ရက တစားစီလှောက်ခံခဲရတယ်တူကီတိုလဲမင်းမြငယ်ကိုတော့ပါတော်လို့ပြောနေခဲ့ကအရင်ကခခါရပြောခဲ့တဲ့တုံတော့မှုကင်းမဲ့တဲ့အချိန်ကြရင်မင်းကပူတန်မာလာလိုက်မယ်လို့ပြောခဲ့တာကိုပြန်တရီရနေခဲ့တယ်ဒီမိုတေဆုံးသွားတော့တူကီတိုရဲ့ဒီမိုစရိယာအမှတ်ကလည်းပျောက်ဆုံးသွားခဲ့ပြီးအဲမှာခနာမိုရီကတူကီတိုမင်းအရှင်ပြရဲ့လားလို့မေးတော့တူကီတိုကအရှင်ပြเจ้าပြန်ပြောပေမဲ့လူကားတော့ခြိုင်နေခဲ့တယ်တူကီတိုကတန်ဂျီရိုတို့စီကိုတွားရအောင်မှလို့ပြောတော့ခနာမိုရီကတကယ်ကြီးအရှင်ပြမလားလို့ပြန်မေးလိုက်တယ်အဲမှာတူကီတိုကတော်တော်အားနေနေပြီးအချိန်နေစိုးနေခဲ့ကဗဇတ်ထဲကလည်းအမြုပ်တွေပါထွက်လာခဲ့ကလက်ချတော့ခဲ့တယ် ခနာမူရီလဲတိုကီတကိုတေးပြီးလာလို့စိတ်ပူနေခဲ့ပြီးဟာကနေဆုစီကိုအကူညီတောင်းခဲ့ပေမယ့်အဖက်တောင်မလုပ်လို့ဒေါသထွက်နေခဲ့ကာသူသက်ခံရခဏဤတော့ကလည်းအဖက်မလုပ်ခဲ့လို့တင်းနေခဲ့တယ်။အဲ့မှာကိုသက်စုကရောက်လာပြီးဘေးဆောင်ထားဖို့ပြောတော့ခနာမူရီကထားလိုက်ကာကိုသက်စုကိုတည့်ရဲဆိုပြီးလှန်နေခဲ့တယ်။ကိုသက်စုကကျွန်တော်မသေးသေးဘူးလက်ကထန်ရကားတော့ပြင်းတယ်။ဒါပေမဲ့ဘိုင်းမာတော့တန်စီရိုကသူ့ထားမှာတက်မယ်လို့ပေးထားတဲ့ဓာကားကြောင့်ဘာမှမဖြစ်ခဲ့ဘူးလို့ပြောလိုက်တယ်။ဓာကားကိုမြင်လိုက်တဲ့တိုကီတိုလဲရန်ကိုကူကိုသတိရနေခဲ့ပြီးအဲ့ချိန်မှာသူ့မိသားစုတွေစီကိုရောက်သွားခဲ့ပြီးသူ့ကိုပြုံးပြတာကိုမြင်တော့မျက်ရည်တွေဝဲနေခဲ့တယ်။ တပတ်မှာတော့တန်ဂျီရိုကဒီမွန်နဲ့ခြာနေခဲ့ပြီးဇိုဟာကူတန်ကပုံတီးလိုက်တော့တာနာဂါကတန်နဲ့អော်လိုက်တယ်။တန်ဂျီရိုလဲလှည့်ထွက်သွားခဲ့ပြီးသူ့ကိုគຸນကြီးလို့မရအောင်တားနေခဲ့တယ်။កញ្ញាလဲនាគ ਾਇ ရဲ့ប៉ះសက်ကိုဆွဲဖြဲလိုက်ការតန်ဂျီရိုလဲណាស៊ីကိုទីទွားလို့បາມາດចាយ ਾਬ ិអមាញក៏လဲវីវ៉ានីခဲ့တယ်။អဲ့ម៉ានាគាကលាနေပြီးဇိုဟာကူတန်ကបងគូទីလိုက်တော့អភីខានလိုက်យ៉ាងតန်ဂျီရိုလဲស្ចောင်းလိုက်ដើម្បីឈីបាដរទីទွားခဲ့တယ်။ ဒီမွန်ကသရိုက်ဖီအပီတိုက်ခိုက်နေလို့တန်စီလိုလည်းတိုက်ခိုက်ရခက်နေခဲ့က။နက်စုကိုလည်းအစွဲခံလိုက်ရပြီးဂန်ညာနဲ့အဖမ်းခံထားရတယ်။တန်ချီရိုလည်းတိုက်ခိုက်မှုကိုရှောင်ရင်းနဲ့ဘယ်လိုတိုက်ခိုက်ရမလဲဆိုတာကိုစဉ်းစားနေပြီးဘုံဒီလိုက်တော့ငါးခါကရှေလာခဲကတန်ချီရိုကိုဆွဲထားခဲ့တယ်။သူလည်းခုတ်ဖို့လို့ပေမဲ့ငါးမြူလာခံလိုက်ရကဂန်ညာနဲ့နက်စုကိုကလည်းအံဩနေခဲ့တယ်။အဲ့မှာသူတို့လည်းခုညီဖို့လို့ပေမဲ့မရပဲတန်ချီရိုကငါးခါရဲ့ပတ်စက်ထဲမှာအဖိခန့်နေရကကျိုးစားပြီးဂျုံထွက်ခဲ့ပေမဲ့မရခဲ့ဘူး။အဲ့ဒါကြောင့်ဒီမွန်ကအဆုံးသတ်ပြီလို့ပြောနေတော့ခန်ရူဂျီကရောက်လာပြီး နဂါးကိုပိုက်လိုက်ကတန်ဂျီရိုကိုကယ်တင်လိုက်တယ်ခန်ရူဂျီလဲဒီမွန်ကိုကြောက်နေပြီးစောက်ကျိုးနဲ့ရုပ်ကြီးလို့ပြောနေခဲ့တယ်တန်ဂျီရိုကိုလဲနောက်ကျသွားလို့ sorry ပါကတိလေးပဲနော်လို့ပြောလိုက်တယ်သူမကဆက်ပြီးတော်လိုက်တာစူးစသာပေးလို့ပြောပြီးမှတန်ဂျီရိုကတော့ဘာမှမကြာပဲဖြစ်နေခဲ့တယ်ခန်ရူဂျီကတန်ဂျီရိုနဲစုကိုနဲ့ကံညာကိုငါခဲ့မယ်ငါကိုအားကိုလိုက်စမ်းလို့ပြောလိုက်ပြီးတိုက်ခိုက်ဖို့ပြင်တယ်အဲမှာဒီမွန်လဲစောက်ကလေးမလို့ပြောကစတင်တိုက်ခိုက်တယ် ကန်ရူကြီးလဲ၊သူမရဲ့ဒါနဲ့ငကရဲ့ပါဇက်ကိုပိတ်လိုက်ပြီး၊ကင်ပေါက်လိုက်တော့တခြားနဂားတွေလည်းလဲကုန်တယ်။အဲနောက်မှာတော့သူမရဲ့ဒါတိုင်းကိုပြရင်နဲ့ဒီမွန်စီကိုပြေးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့သင်ကချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။